yalla go waro ko wadu go ढाटरी या नो लेकिन तो वहाँ ने उपयोग है संख्या कोई वाला नो त्रिलबा Okay, go
ဆိုလို့နိုင်သွားရင်တော့ဥပြောင်းလာတဲ့ပုံမှာပါဒီတော့ဆိုရင်တော့ဖိုင်နယ်ဘက်မှာကျွန်တော်တို့ဥပြောင်းတော့ဒီကောင်းတဲ့ပုံမှာပါဒါကကျွန်တော်တို့ဘူလူဘဲနဲ့တတိယအဲ့မှာကျွန်တော်ဗဇက်ရိတ်ပြင်ရမယ်ဆိုတော့ဥပြောင်းကြည့်ကတ်လို့လာလို့ပြောတာဒီအော့ဖြစ်သွားခဲ့ပြီဗျာနော်ကျွန်တော်တို့တူတာရဲ့အနိုင်တော့ဝင်သွားတယ်ဗျာဒီအော့ပါဗျာနော်ဟုတ်ကဲ့ပါကျေးဇူးပြင်ပါတော့နော်ကျေးဇူးပါဗျာအေးအဲ့ဒီအူပြောင်းပေးမှတစ်ချက်တော့ကောင်းပြီပါနော်ကျွန်တော်ညီမလေးတော့ဗျာအော့ပါ1 2 3 4ရေကနေနော်ဒီအော့ပါဒီရမြအဆုံးဖြတ်ပွဲပြင်ရတော့အင်္ဂါစီတွေ့နေရတော့ကျွန်တော်ဘောနောပွဲဖြစ်တယ်နော်ဒီမှာဟောကျွန်တော်ကျိုးပြီးဖြစ်သွားပြီကနော်အတီးစာပြန်ဖိုက်ထောက်ပြီးကြာသွားတယ်ဒီကဘောမိုက်တွေ့တယ်အမှတ် 4-3 ပါ3 4 3 4 ပါဗျာဟုတ်ကဲ့ပါဒီပြောင်းပြောင်းလေးနော်ဒီဆရာလေးအတက်တာအတက်ပါလေဟုတ်ကဲ့ဒီပါ3 ပါဗျာနော်ဟုတ်3ပါဗျာလူတန်းအပိတ်တော့ပြပါနော်ကျွန်တော်ချင်းဝိုင်းနာစိတ်ကောင်းနော်3 4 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 3 4
别弄朋友，弄个别的。哦，他的我那有钱。妈 ，three four 吧。three four 吧。好点，就就那节目看的。我们讲了。好点，你帮我拿一波路过吧。别拿一点，等波路过再麻烦你。搞嘛呢？熬夜点一下那个，咖啡点一下，皮包的。four three 吧。好，对吧？那地方差不多。哎，你看那个没有？没有啊。啊，反正。那张那个，哎嘛，这张没出来过，对吧？哦，过来，那张也过来。李安，阿妹，你好干吧？好啊。好干吧？喏，两元不到五。哎，老哥。咱俺的几年，这个新华那些买了，几十白衣服包包边呢？谢谢。OK， 阿飞吧，喏。阿达七。Yeah, I'm going to go.
အမှတ် 47 မှာကျွန်တော်ဖတ်အောင်ပါဒီလာဒီအမှတ် 57 မှာအတူတူတက်မှတ်တက်ပါလားနော်ကျွန်တော်ကတော့ဒီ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 ကတော့
ဒါကတောင်းစီရဘူးနာနေလို့မပြိုင်ပါဘူးကြာနော်အဲ2 point ဝင်ခင်မင်္ဂလာပါနော်67ဖြစ်သွားပြီမှ67မှာအာထီတို6မှတ်နော်တူတာတို့ကတော့9မှတ်ပါပထမပွဲငယ်တစ်ပွဲမှာတော့နော်အာထီတို့ကအနိုင်ရရှိထားတာဖြစ်ပါတယ်အဲဒီပွဲကတော့အရှုံးနဲ့ဘယ်လိုဖြစ်မလဲဆိုတော့ဆက်လက်အားပေးကြပါဦးမြန်နော်ဒီပွဲမှာနိုင်တဲ့အတင်ကတော့ကျွန်တော်ဘောလူပွဲမှာနော်ဥပြောင်ခါဝေးတင်း W ငသေးចောင်းသားနဲ့တွဲဆုံမှာဖြစ်ပါတယ်ရှုံးနေတဲ့အတင်ကတော့တောင်ကူအတင်နဲ့နော်တွဲဆုံမှာဖြစ်ပါတယ်ဗျာနော်ဘောလူပွဲကိုတော့ကျွန်တော်တို့နှစ်ဆန်းတရက်နေ့မှာရှင်ပြန်အောင်ဖြစ်ပါတယ်အဲကျွန်တော်ရဲ့ပလေးတိုက်ထဲမှာနော်ဘောလုံးဘောနာပါတဲ့ညီကိုရဲ့ဝိုင်းဘက်မှာနော်ယုံကြည်စွာဆောက်ကစားလို့ရပါတယ်ဗျာစေဘန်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 စ
三个人。大哥。我留着你吧，下回呢？โอเคมันลุกไปเลยเนาะฉันรู้ดีมากแต่ชาวไลน์ด้วยเนี่ยแบบจัดการดีกว่าเลยเข้าแล้วเลยเข้าเลยเซเว่นสิบห้าเซเว่นสิบห้าว่าที่เด็กต้องเดือดจังเลยวิบ้านเลยไอ้สิบเจ็ดตัวเลยมั้งไอ้สิบแปดตัวเลยมั้งโอเคยูนาเลยแม่ไอ้สิบาเนาะมาสู่ดีกว่าพี่บ้านตรงนี้เนี่ยดีที่มาไหนเนี่ยตีเราปลุกไว้ยังมาพี่บ้านเนาะไม่ได้อยู่มาอย่างเราเอ๊ะอ๋อหน่อยเปล่าเนาะเอ้ยไม่อยู่แล้วไปเฮ้ยโอ้โหเซฟอีกแล้วสิบบาทนะอะแม่แล้วสิบบาทเดี๋ยวเอานี่ดูสิเว้ยบาเลยแม่เสร็จแล้วบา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 โอเคบาเนาะชิดุขึ้นมาจ้ะเอาบาเลยบาเนาะမထင်မှတ်တာရောဖြစ်လာမလားဆိုတော့ဆက်လက်ဆောင်ကြည့်အောင်ပြကြပါဘာမလို့ဒီကောင်းနေကောင်းနေကြောတာဝဲတဝဲရတာမြောက်မှုပေါ်မှာတော့တကယ်ချစ်လို့ကောင်းတဲ့ပွဲစဉ်တစ်ပွဲပါဗျာနော်ကိုသွားရောဟဲ့ဟောက်စစ်ဖြစ်သွားပြီဗျာနော်ကုတာတော့အောင်လေးကိုဘရော့တလုံးထမ်းမိရယ်ဗျာနော်ဟောက်စစ်ရဖြစ်သွားပြီနော်အရှင်တေဇောအရှင်ပြဟုတ်တယ်ဗျာသူတက်တော်ကောင်းတယ်ဗျာဟုတ်ကဲ့အော်တော့ပွဲတပွဲရတော့เนาะတယောက်တည်းကောင်းလာတဲ့ဒါဟိုအဆုံးပွဲနဲ့ဆော့လာဖြစ်တဲ့အတွက်၃ရောက်လုံးကောင်းပါလေတကယ်ပွဲတပွဲရပိုပြီးရသားဖြစ်မှာပါเนาะတယောက်တည်းကောင်းနေလေเนาะတနေ့လူကပြက်နေအဆင်ပြေမှာမဟုတ်ပါဗျာဒါ၃ရောက်လုံးအတွဲကြီးလို့ခေါ်မယ်ဗျာဟုတ်စစ်ပါမွေးဖြစ်နေတယ်ပေါ့နော်ဟုတ်စစ်ပါအထင်ထားလိုက်ဖြစ်လာနိုင်တယ်နော်ဘောနေပါနော်ဟေးဝိုင်းစစ်ပါအောင်လေးရတော့ပိုက်ထဲတူကန်ချလိုက်တယ်ဗျာနော်ဟုတ်ကဲ့ပါကိုတာရေးဘာမဆိုဖြစ်နိုင်တယ်ဆိုတဲ့အနေထားပြိုင်ပွဲတစ်ပွဲနေပေါ်လေးပေါ့နော်အားလုံးကတော့ဟေးကိုတာပြီးဖက်နေကြတာနော်ဒီပွဲကสุจิเลยมาเลยเนาะตะเก้ผมก็ไหนสุจิอ่ะ25เต็มมาเปียเนาะครับครับเลยเดี๋ยวลงเนี่ยครับ
ာအဲ့ဒီတော့တပွဲတမတ်တက်ပါလေကနော်ဆယ်ဘယ်ပွဲမှာနော်တဲချောက်ကြီးရတယ်ဒီတုံးကြောင်ဆွန်းဆွန်းနေတာကြည့်အတင်းကနဲလို့ဗျပထမနှစ်သိန်းနဲ့ဗျအပေးပါဒီသုံးအောင်လို့အပေးကြပါနော်ကဲဘလို့တသိန်းရတော်သိန်းလို့တသိန်းရပဲနော်ပထမလိမ့်မာလို့အတင်းကအငယ်တန်းမှာခံဖို့အကြီးတန်းမှာလည်းလူမရှိလို့လေနော်အတင်းတွေမရှိလို့ပါခဏသိန်းပဲရှိတာဆိုတော့၈သိန်းပြောင်းတသိန်းဖြည့်လိုက်ပါနော်အတောင်ဝသိန်းဆိုလေအငယ်သိန်းမှာခတ်ဖို့အတွက်လာတာပဲနော်ကောင်းကောင်းလေးတို့ပါပါတောင်ဝကလေးเนาะအငယ်သိန်းမှာခတ်ဖို့အတွက်အကြီးတန်းဆိုတော့သူတို့မခတ်လိုက်ရဘူးရထအောင်ကျွန်တော်အိုက်တော့ပါအဖွားကြီးယောက်ျားပါဒီနားမှာရှိပါကြညသေးညလို့ပါကိုယ့်ကိုချက်တာလားနော်ဝိုင်း7ပါဗျာနော်ဒါနောက်ဆုံးဆုံးဖြတ်ပွဲစဉ်မှာတတိယလူပွဲကမနေ့ပြန်มาပါဗျာနော်ဝိုင်း7ပါနော်7 point 吗8 point 吗8 point 吗ရှယ်ရီအသေးလေး comment ရေးပေးတဲ့အကိုတယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ် point 8ပါ service ချိန်မှာ point 8ပါနော် point 8ပါကြာကြာကြာကလည်းတော့ဘလူးဝဲနဲ့ကြွားတယ်မူးညော်တယ်ကျွန်တော်ညတိုင်းမူးနေတာညတိုင်းမူးနေတယ်ဒီဆုံးတော့ပါပြီနော်အထက်အောင်လေးပင်လာနေတဲ့ဥပြောင်းသိရမှာတော့နော်ဥပြောင်းသိရတော့နှစ်ပွဲတစ်ပွဲနဲ့အနိုင်ရရှိသွားတာဖြစ်ပါတယ်နော်။ဒါနှစ်သိန်းလုံးအပေးတဲ့ညီကိုတယောက်ချင်းစီတန်းကိုလည်းကျေးဇူးအများကြီးတင်ပါတယ်နော်။ဘိုလ်လူပွဲကိုရောက်ရှိသွားတာဖြစ်ပါတယ်ကနော်။အထီးတို့အတင်ရတော့မနက်ဖြန်တတိယလူပွဲကစားရမှာဖြစ်ပါတယ်ကနော်။ဟုတ်ကဲ့အားလုံးပဲကျေးဇူးများဟုတ်ပါတယ်အနိုင်ပါတော့မလွယ်ဘူးကနော်။အောင်လေးတို့လည်းတို့ကအနိုင်မရှိအကာတော့ပဲရှိရတယ်နော်။ဟုတ်ကဲ့ပါအထီးရဲ့ပြိတ္တတွေရောအပြောင်းကလက်တင်းရဲ့ပြိတ္တတွေရောကျေးဇူးအထူးတင်ရှိပါတယ်ကနော်။ဒါနိုင်ပွဲရောက်သွားတဲ့တင်းဖြစ်ပါတယ်ဗျာနော်ဒါငါတို့ကတော့ပြောင်းနေရဗျာဒီငါကတော့ဆုကြေးရရင်ဆုခွဲရမှာငိမ့်အားပြလို့ဖြစ်မှာပါတော်စင်းအောင်နော်ငိမ့်ငိမ့်အားပြတဲ့အတိုင်းနိုင်သွားပါပြီနော်တော်စင်းတော့ကတော့ကျေးဇူးအများကြီးတင်ပါတယ်နော်အထရေပြိတ္တတွေရောဥပြောင်းကလပ်အသင်းရဲ့ပြိတ္တတွေရောကျေးဇူးအများကြီးတင်ပါတယ်ဗျာနော်နောက်လည်းဗိုက်ဆောင်နေပြီးသမီးလေးစာဝင်ပြုပါဗျာနော်ဒီဒီပါဗျာနော်ဒါလည်းကျွန်တော်အားကြအောင်